ရာသံဃာယရဏံယတုမရဝါရှိခုပူဇောဘုမြောမန္လယောကရောလိုက်ကြာယချင်းတိဟုသောပူဇောဝန္တဗနာမကောင်းမှုကုသိုလ်ကံစေရနာတို့ကြောင့်အနိဋ္ဌဗေဒံယမံခတ်သိမ့်ဘဝတိုင်းကင်းလို့ညေညာကုန်သည်သာဖြစ်၏မိမိတို့လူရှိရဒေါန္တသောစုရုစုမြတ်အပေါင်းနှင့်ပြည့်စုံညအကုန်ပြည့်လျင် ဗုဒ္ဓံတရဏံဂိစာမိဓမ္မံတရဏံဂိစာမိသံဃံတရဏံဂိစာမိဒုတိယံဗိဗုဒ္ဓံတရဏံဂိစာမိဒုတိယံဗိဓမ္မံတရဏံဂိစာမိဒုတိယံဗိသံဃံတရဏံဂိစာမိ Tadiyambi Bodhantaranangisami, Tadiyambi Dhammantaranangisami, Tadiyambi Dhangantaranangisami. Tarana Gamanam Paribhona, Panadi Bada Viramani Dekha Varanda Madhyami Adina Dana Viramani Dekha Varanda Madhyami Kamidu Mesasara Viramani Dekha Varanda Madhyami Mudhavara Viramani Dekha Varanda Madhyami Tura Miraya Mizabha Madhatana Viramani Dekha Varanda Madhyami Idami Bonyam Adhavakaya Vaham Hodu Idami Dilam Nibbanada Pisayo Hodu Abhamadi Natambadita Kela, Lua Liri, Kaya ไกลนะวิสุยะไกลนะกงไว้สุเลยโอเคอารมณ์ไล่สุเลยตังกัตตาเตมานิพพานัตตะปิสโยโหตุ
တန်ဃာတော်အပေါင်းအားတန်ဃာကုန်ကိုရည်မှန်း၍ဤဝါစုသင်္ကန်းတို့ကိုဆက်ကလူတန်းပါဤရှင်မြတ်ဖရာဤကောင်းမှုသည်ဒုက္ခခတ်သိမ်းချုပ်ငြိမ်းရမှန်မြတ်နိဗ္ဗာန်ဤရရာရကြောင်းအာကောင်းသောအထောက်အပံ့ဖြစ်ပါစေသာအရှင်မြတ်ဖရာသာဓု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 ကဲရည်စက်မချခင်တရားလေးနည်းနည်းနာကြအောင်နော်ကဲဒီနေ့ဦးဇင်းတို့ဓမ္မတရာဝါစုကျောင်းတိုက်တို့လာရောက်ပြီးတော့ကျောင်းတိုက်မှာသတင်းသုံးကြတဲ့စัจချစာသင်တန်ဃာတော်ရှင်သူမြတ်တို့အားဝါစုသင်္ကန်းဆက်ကလူရန်ညင်းနဲ့နေစွမ်းဆက်ကလူရန်ညတဲ့အလူရှင်မိသားစုများကစကိုင်းတိုင်းဒေသကြီးဝက်လက်မြို့နယ်ရွှေပန်းကုန်ကျေးရွာမှာရှိကြတဲ့အထကကျောင်းဆရာမများကနေပြီးတော့တတိယအကြိမ်မြောက်ဖြစ်နေကျောင်းတိုင်းမှာသတင်းသုံးကြတဲ့တန်ဃာတော်ရှင်သူမြတ်တို့ဟာနေစွမ်းဆက်ကလှူဒန်းပြီးကုသိုလ်ကောင်းမှုတစ်ခုကိုပြုလုပ်တာတဲ့ဒုသူတော်စင်များဘဝခန္ဓာရကြတဲ့သူရောကိုရောအလုံးသောပုဂ္ဂိုလ်များကိုနဲ့ဘဝဘဝကရေဆက်ရှိတဲ့နေရာတွေမှာသွားပြီးတော့လူရဲလို့ဖြစ်ကြတယ်တဲ့တို့သူတော်စင်တို့လဲရွှေပန်းကုန်းနဲ့ရေဇက်ပါလို့ရွှေပန်းကုန်းဘက်သွားပြီးလူဖြစ်ပြီးကိုယ်ဘဝအတွက်ယုံညကံညလှူရှားကြရအဲဦးစင်တို့လဲပဲမွေးဖွားတဲ့နေရာကတနေရာပေါ့ကိုယ်နဲ့ရေဇက်ပါကြတဲ့မန္တလေးမြို့ရောက်ပြီးတော့ဦးစင်တို့လဲကိုယ်ဘဝနဲ့ကိုယုံညကံညလှူရှားကြတနစ်တနစ်နဲ့ဦးစင်တို့လဲနေလာလိုက်တာခုသာသနာပေါင်းအခုဆိုမဲ့ဝါရောဆိုရင်ဦးဇင်းတို့40နဲ့2ဝါရမှာဘယ်နှဝါ40နဲ့2ဝါ40နဲ့2ဝါပေါ့နော်အဲ40နဲ့2ဝါရမှာဆိုတော့ကိုနှစ်ကဝေ့ပြီးတော့10နှစ်မှာ10နှစ်သားမှာကိုရင်ဝါနဲ့2ဝါရခဲ့ပြီးတော့ကိုရင်ဝါနဲ့ကဒါ17ဝါအဲရခဲ့ပြီးတော့အခုဦးဇင်းတို့ယဟန်ဝါဘက်နဲ့ဒါပေါင်းကြတဲ့အခါကျတော့ဝါတွေတော်တော်ကိုများသွားကြပြီပေါ့နော်အဲတနှစ်တနှစ်နဲ့ကိုဘဝအတွက်ယုံညကညာရင်းနဲ့စွန့်နိုင်သမျှလဲပရာဟိတလုပ်ငန်းလေးတွေလုပ်ရင်းနဲ့တစ်ဖက်ကလည်းပဲကိုနေတဲ့ကိုဘာသာကိုသာသနာအတွက်ဆိုးရုံမသွားရလေအောင်ကိုလက်ထဲရောက်မှသာသနာညှိုးနှွမ်းရတယ်ဆိုတာမဖြစ်ရလေအောင်နှိမ့်ကြရတယ်ဆိုတာမဖြစ်ရလေအောင်ယုံကညာလှုပ်ရှားကြရတာတွေမရှိဘူးလားရှိအဲ့ဒါကြောင့်ဘယ်မှာနေနေဘဝဆိုတာအောင်မြင်အောင်ကြိုးစားကြရတာဟုတ်တယ်မို့လားအဲတစ်နှစ်တစ်နှစ်ကုံဆုံးသွားရင်လောကလူသားအမားကင်းတဲ့ပုဂ္ဂိုလ်မရှိဘူးပေါ့နော်တစ်နှစ်ကုံဆုံးသွားရင်ကုံဆုံးသွားတဲ့တစ်နှစ်ကိုနောက်ကြောင်းပြန်ကြည့်လိုက်ပြီးတော့ငါဘာတွေလုပ်ခဲ့တယ်လဲဘာတွေမှားခဲ့တယ်လဲဘာတွေမှန်ခဲ့တယ်လဲဘာတွေဆုံးရှုံးခဲ့တယ်လဲဘာတွေအောင်မြင်ခဲ့တယ်လဲလို့တစ်နှစ်ကိုပြန်ပြီးတော့အကုန်နှစ်ချုပ်ကြည့်လိုက်ပြီးတော့ဒီနှစ်သက်ရောက်လာတဲ့အခါတို့သူတော်စင်များကဦးဇင်းတို့အနေနဲ့ဆိုရင်တော့ဝါဝင်လာတဲ့အခါကျတော့အဲအဟောင်းနေတဲ့ကနေပြီးတော့အကောင်းလေးတွေကိုယူပြီးတော့နှစ်သက်မှာဝါသက်မှာပို့ပြီးတော့အောင်မြင်အောင်ကြိုးစားဖို့ဦးဇင်းတို့လည်းမလိုဘူးလားလိုတယ်တို့သူတော်စင်တို့လူတွေလည်းအတူတူပဲပေါ့တစ်နှစ်တစ်နှစ်ကုံသွားတဲ့အပိုင်းမှာကောင်းတာတွေလည်းမလုတ်ဖြစ်ဘူးလားလုတ်ဖြစ်ကြတယ်မကောင်းတာတွေလည်းလုတ်ဖြစ်သွားတာမရှိဘူးလားရှိတယ်အဲ့ဒီတဲကနေပြီးတော့ဘာတွေကတော့ငါလုတ်ဖြစ်တာမကောင်းဘူးဘာတွေကတော့လုတ်ဖြစ်သွားတာကောင်းတယ်ဆိုပြီးတော့ဘဝကိုတစ်နှစ်
ပြီးသွားလို့ရှင့် အနစ်ချုပ်လိုက်ပြီးတော့ တို့သူတော်စင်များ အဲ့ဒီတွေက ကောင်းတာလေးတွေ ဆွဲဆွဲ ယူပြီးတော့ ဒီလောကကြီး နေနေတဲ့ကဘဝမှာ ဘဝတက္ကသိုလ်ကြီး တက်နေရတယ် လို့သဘောထားရ ဘာတက္ကသိုလ် ဘဝတက္ကသိုလ် အေး လောကတက္ကသိုလ်ကတော့ ပညာသင်ပေးတဲ့ တက္ကသိုလ်တွေကတော့ ဘွဲရသွားရင် ပြီးသွားတာ အဲ့ဒီကြောင့်နဲ့ ကိုနဲ့ နော် အဆက်ပြတ်သွားတော့တာ တော်တော်များများ ပြန်ရောက်ဖို့ သိမ်မလွယ်တော့ ဒါပေမဲ့ရည်ရှိတက်နေရတဲ့တက္ကသိုလ်ကတော့ဘာတက္ကသိုလ်လဲဘဝတက္ကသိုလ်တဲ့ဘဝတက္ကသိုလ်ဆိုနေတိုင်းပညာရကြည့်တဲ့မြင်တတ်မယ်ဆိုရင်ပညာတွေမရဘူးလားရတယ်အေးလောကလူတွေကိုကြည့်ပြီးတော့လဲတို့သူတော်စင်များပညာယူတတ်ဖို့ပေါ့လောကလူတွေကိုကြည့်ရင်တချို့ပုဂ္ဂိုလ်ကတို့သူတော်စင်များဘဝအောင်မြင်မှုတွေရကြတယ်တချို့ပုဂ္ဂိုလ်ကဘဝအောင်မြင်မှုတွေမရကြဘူးအဲ့လိုဆိုဘဝအောင်မြင်မှုရတ
ပြီးတော့ဘုရားအတုခိုးကြိုးစားဖို့မလိုလားလိုတယ်ဒီမအောင်မြင်တဲ့ပုဂ္ဂိုလ်ကိုကြည့်ပြီးတော့တစ်နှစ်သာကုန်သွားတယ်သူဘာမှမဟုတ်ပါလားဘာကြောင့်ဘာမှမဟုတ်တာလဲပြောရင်သူနေတာဘလို့ဖြစ်နေလို့လဲသူနေပုံထိုင်ပုံကိုကြည့်ပြီးတော့ကိုယ်အဲ့ဒီပုံစံမနေပြစ်အောင်ကြိုးစားဖို့မလိုလားလိုတယ်အဲ့ဒါကြောင့်ဒီနေရာမှာလောကလူသားတွေအောင်မြင်မှုမအောင်မြင်မှုနဲ့ပတ်သက်ပြီးတော့ကြည်ကြမြင်ကြတဲ့အပိုင်းမှာလောကလူတွေကိုအမျိုးမျိုးတွေ့ရလိမ့်မယ်တဲ့ပထမဦးဆုံးလောကလူသားဘလို့လူမျိုးတွေတွေ့နိုင်လဲလို့ပြောရင်ပေးကန်းစွန့်ကြဲသူနဲ့နှမျောတွန့်တို့သူတဲ့ပြောကြည့်ပါပေးကန်းစွန့်ကြဲသူနဲ့နှမျောတွန့်တို့သူဒီနှမျိုးမတွေ့ရဘူးလားအေးတချို့ပုဂ္ဂိုလ်ကပေးကန်းနဲ့စွန့်ကြဲတယ်ပေးကန်းမှုစွန့်ကြဲမှုကိုဝါသနာပါတယ်ပေးကန်းမှုစွန့်ကြဲမှုကိုတတ်နိုင်သမျှလုပ်တယ်လူထဲမှာနေရင်လေလူကောင်းကျိုးတွေတက်နိုင်သမျှလှုပ်တယ်ကြေးရွာမှာနေလေကြေးရွာတုတ်တက်မှုအတွက်တက်နိုင်သမျှလုပ်ငန်းတွေလှုပ်တယ်နောက်အနာဂတ်မျိုးဆက်တဲ့လူငယ်များအတွက်တက်နိုင်သမျှပရဟိတလုပ်ငန်းတွေလှုပ်တယ်ဒါမျိုးတွေမရှိဘူးလားရှိအဲ့ဒါမျိုးတွေနဲ့ပေးတယ်ကမ်းတယ်စွန့်ကြဲတယ်လူတန်းနေနဲ့သွားနေတဲ့ပုဂ္ဂိုလ်အဲ့ဒါမျိုးပုဂ္ဂိုလ်တွေတွေ့ရတယ်လို့တစ်ဖက်ကကြည့်ရင်လေနှမျောတွန့်တို့သူတွေမတွေ့ရဘူးလားတွေ့ရအေးနှမျောတွန့်တို့တဲ့ပုဂ္ဂိုလ်ကြတော့အဲရှာတယ်ဖွေးတယ်သူလည်းပဲမသုံးရဘူးသူမိသားစုတို့လည်းမသုံးရဘူးလောကတို့လည်းမသုံးရဘူးမပေးနိုင်မကမ်းနိုင်မစွန့်ကြဲနိုင်မလူရမ်းနိုင်ကြစ်ကြစ်ပေါအောင်ဆုတ်ထားပြီးတော့ဘဝမှာနေနေသူတွေမရှိဘူးလားရှိအဲ့ဒီပုဂ္ဂိုလ်နှစ်ယောက်ကိုရှင်ကြည့်ရင်တာမန်ကြည့်ရင်တော့မပေးမကမ်းမစွန့်ကြဲတဲ့ပုဂ္ဂိုလ်ကဒီပုဂ္ဂိုလ်ကတော့သိပ်ပြီးတော့နော်ဟိုစီစစ်တာပဲစနစ်ကြတာပဲလို့ထင်ရပေမဲ့ยีชีมาจ้ะတော့အဲ့ဒီပုဂ္ဂိုလ်နှစ်ယောက်ဟာกွာသလားမกွာဘူးလားกွာသွားကြเนาะပေးကန်းစွန့်ကြဲတဲ့ပုဂ္ဂိုလ်နန်းကြတော့လူတွေပုံပြီးတော့ချစ်ကြခင်ကြတဲ့ပုဂ္ဂိုလ်အားပေးမဲ့ပုဂ္ဂိုလ်ကူညီမဲ့ပုဂ္ဂိုလ်အဲသူ့ကိုဝိုင်းဝန်းပြီးတော့เนาะဝန်းရံကြမဲ့ပုဂ္ဂိုလ်တွေသူ့ကြတော့များများပြီးတော့လာတယ်ဟိုဘက်ကမပေးမကန်းမစွန့်ကြဲပဲနဲ့နေတဲ့ပုဂ္ဂိုလ်ရဲ့နားကြတော့တဖြည်းဖြည်းနဲ့မိတ်ဆွေတွေပါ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 နေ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 ပြီးတော့ကျန်တော့အထီးကျန်ဘဝမျိုးရောက်သွားတာတွေမရှိဘူးလားရှိတယ်အဲ့ဒါကြောင့်မို့တို့သူတော်စင်များပြီးကန်းစွန့်ကြဲသူနဲ့နှမျောတွန့်တို့သူဘဝရှင်ပြီးတော့လျှောက်လန်းကြတဲ့နေရာမှာရေရှည်အောင်မြင်တာကြတော့ပြီးကန်းစွန့်ကြဲတဲ့သူကပဲရှေ့ရောက်သွားတယ်တဲ့အဲ့ဒါကြောင့်တို့သူတော်စင်များလောကမှာနေရင်ကိုတက်စွန့်သမျှနဲ့သူတော်ဘာလိုအပ်ချက်လေးတွေဖြည့်ဆည်းဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါမျိုးလုပ်ပေးပြီးတော့တို့သူတော်စင်များဘဝကိုသွားရင်အဲ့ဒီပုဂ္ဂိုလ်ဟာတဖြည်းဖြည်းနဲ့အောင်မြင်မှုမရနိုင်ဘူးလားရနိုင်တယ်အဲအဲ့ဒါကြောင့်မို့ပေးကန်းစွန့်ကြဲသူနဲ့နော်နှမျောတွန့်တို့သူကိုရှင်ကြည့်ရင်ပေးကန်းစွန့်ကြဲတဲ့ပုဂ္ဂိုလ်ဟာရှေ့ရောက်တယ်လို့တို့သူတော်စင်များကောင်းထဲမှာရောက်ဖို့မလိုဘူးလားလိုတယ်နောက်တစ်စုံကိုကြည့်ကြည့်လိုက်ရင်ချူချူသာသာစကားပြောတဲ့သူနဲ့ကြံ့ကြံ့ထန်ထန်စကားပြောတဲ့သူပြောကြည့်ပါချူချူသာသာစကားပြောတဲ့သူနဲ့ကျဉ္ဇံထန်ထန်စကားပြောတဲ့သူဒီနှစ်ဦးမျိုးလုံးကိုလည်းဒုသူတော်စင်များတွေ့ဘူးလိမ့်မယ်ချို့ကလောကကြီးမှာနေရင်ချူချူသာသာနဲ့စကားပြောတယ်သူပြောကျင်တဲ့အရာကိုချူချူသာသာနဲ့နားဝင်သွားအောင်တည်တည်ချာချာနားလည်သွားအောင်သဘောပေါက်သွားအောင်ပြောပြတယ်ဒါမျိုးတွေမရှိဘူးလားအဲချူချူသာသာနဲ့ပဲပြောတယ်တစ်ဖက်ကကြတော့အဲပြင်းပြင်းထန်ထန်စကားတွေတုံးတယ်ကြံ့ကြံ့ထန်ထန်စကားတွေတုံးတယ်ရိုင်းရိုင်းဆိုင်ဆိုင်စကားတွေတုံးတယ်ဒါမျိုးတွေမရှိဘူးလားအဲ့ဒီပုဂ္ဂိုလ်နှစ်ဦးကိုလည်းဘဝလျှောက်လန်းနေတာတွေတို့သူတော်စင်များဘဝတက္ကသိုလ်ကြီးထဲမှာမတွေ့ရဘူးလားတွေ့ရတယ်အဲ့ဒီပုဂ္ဂိုလ်နှစ်ဦးကိုကြည့်လို့ရှင်လည်းပဲတို့သူတော်စင်များရ
ยีชีเสี่ยวหลานลาเรอะคาจ่อโชจูตาตาเนี่ยสกาโกเปียวสู่เลยปู่กูก็จ่ออปองเต็นนี่ไม่สวยดิทะพี่ๆเนี่ยปู่บี้เมียๆๆๆลาเรตู้โกฉิจะขินญาเรปู่กูดิปู่ๆพี่รอเมียลาจ่าเรไม่ตุ้ยเอาล่ะตุ้ยอ่ะตะพักก็เจญญะทันๆเปียวเรปู่กูจ่อเปียวเมียผิดตัวนุ๊กจ้างอาจารย์ปู่กูမျိုးจ่อหาตู้รอเว้ยๆเสี่ยวตู้อเปียวริก็ดิโลสิล่ะตู้เยนุ๊กถั่วก็ดิโลสิล่ะ เอ้ดิปกโกเนี่ยหลูจาตูจาเมียนตั้วไม่เปียวเนี่ยเมียอเสร็จกว่าเพชรตั้วเอ้อล่ะမျိုးผิดเย็นเนี่ยนุ๊กจ้างเนี่ยปกโกจ้ะรอตะพี่ๆเนี่ยหลูတွေကရှောင်းๆရှောင်းๆလာတာမတွေ့ရဘူးလားတွေ့ရအေးတပြည့်ပြည့်เนี่ยရှောင်းๆလာတော့အဲ့ဒီပกโกမိတ်ဆွေတွေမြားလာတာလားနဲလာတာလားနဲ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 သွားပြီးတော့ဘဝအောင်မြင်မှုတို့တို့ရောစင်မြားအဲအဲ့ဒီပกโกမျိုးမရဘူးတဲ့ဘဝအောင်မြင်မှုရတာကြတော့ချူချူသာသာပြောတ
ြတ်နေရတယ်လို့သဘောထားပြီးတော့တို့သူတော်စင်များကြည်မြင်ပြီးတော့ကျဉ်ဉဏ်ထဏ်ထဏ်ပြောတဲ့ပုဂ္ဂိုလ်မျိုးတွေ့ရင်အာငါတော့ဒီလိုပြောလို့တော့မဖြစ်ဘူးဒီပုံစံမျိုးပြောရင်ငါကလည်းဒီလိုမုံညလိုက်မယ်ဒီပုံစံမျိုးနဲ့ဆိုရင်တော့ငါလည်းအထီးကျန်တဲ့ပုဂ္ဂိုလ်ဖြစ်လိမ့်မယ်ချိုချိုသာသာနဲ့ပြောတဲ့ပုဂ္ဂိုလ်ကြည်ပြီးတော့သူ့ရဲ့ဘဝနဘေးမှာဝန်းရံနေကြတာအချွေရံနဲ့ပိဋိသတ်နဲ့နေုံထိုင်မုံအဲ့ဒါကိုကြည်ပြီးတော့ဘဝတက္ကသိုလ်ကြီးတက်နေတဲ့အလုံးသောပုဂ္ဂိုလ်များကသင်္ကန်းစာယူဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်မို့အောင်မြင်ရင်ချိုချိုသာသာပြောရမယ်တဲ့ဘယ်လိုပြောရချိုချိုသာသာပြောရအဲအဲ့လိုဆိုတော့ပုဂ္ဂိုလ်နှမျိုးရသွားဘယ်နှမျိုးနှမျိုးနော်အဲပေကန်းစွန်ကျဲတာရဲ့တပူကချိုချိုသာသာပြောတာရဲ့ကဲနောက်တစ်ခုတစုံကိုတခါကြည့်ကြည့်လိုက်တဲ့မိကောင်းဆွေကောင်းရှိတဲ့ပုဂ္ဂိုလ်နဲ့မိကောင်းဆွေကောင်းမရှိတဲ့ပြောကြည့်ပါမိကောင်းဆွေကောင်းရှိတဲ့သူနဲ့မိကောင်းဆွေကောင်းမရှိတဲ့သူဓာတ်မျိုးတွေလည်းမရှိဘူးလားရှိတယ်ချို့ကမိကောင်းဆွေကောင်းနဲ့လောကမှာလက်တွဲပြီးတော့လမ်းလျှောက်နေကြတာကိုတို့သူတော်စင်များတွေ့လိမ့်မယ်မိကောင်းဆွေကောင်းဆိုတာကကိုယ့်ကိုပြုပြင်ပေးတယ်နော်မကောင်းတာရှိရင်တက်မဲ့ပေးတယ်ဝေဖန်ပေးတယ်သုံးသက်ပေးတယ်ထောက်ပြပေးတယ်ဒါတော့မှန်တယ်ဒါတော့မှားတယ်ဒါတော့မင်းလောက်တာသင့်တော်တယ်ဒါတော့မင်းလောက်တာမသင့်တော်ဘူးဒီလုပ်ငန်းမျိုးကိုမင်းလှုပ်တင်တယ်ဒီလုပ်ငန်းမျိုးတော့မလှုပ်တင်ဘူးဆိုပြီးတော့ကိုယ့်ရဲ့ကောင်းရကောင်းကြောင်းနဲ့ပတ်သက်ပြီးတော့ထောက်ပြဝေဖန်သုံးသက်ပေးတဲ့မိကောင်းဆွေကောင်းတွေမရှိဘူးလားရှိတယ်အေးတို့သူတော်စင်များအဲ့ဒါမျိုးမိကောင်းဆွေကောင်းလေးတွေရှိနေရင်အဲ့ဒီပုဂ္ဂိုလ်လည်းတဖြည်းဖြည်းနဲ့အောင်မြင်မှုမရနိုင်ဘူးလားရနိုင်အေးတစ်ဖက်ကကျတော့မိကောင်းဆွေကောင်းမရှိဘူးသူ့ဝန်းကျင်ကိုသွားပြီးတော့ကြီးလိုက်သူ့ကိုမြှောက်ပြောနေကြတဲ့ပုဂ္ဂိုလ်သူ့ကိုကပ်ပြီးတော့ချနေကြတဲ့ပုဂ္ဂိုလ်အဲ့ဒါမျိုးတွေနဲ့ကြည့်တစ်ဖက်ကနေရတဲ့ပုံကဒါမျိုးတွေလည်းမရှိဘူးလားလူတော်တော်များများကအမြောက်ကြိုက်ကြတယ်ပေါ့အမှန်တိုင်းပြောရင်မကြိုက်ဘူးမြောက်ပင့်ပြောရင်ကြိုက်တဲ့လောက်မြောက်သဘောကျဒါမျိုးတွေမရှိဘူးလားဒါပေမဲ့အဲ့ဒီသဘောကျတာဒီခဏပန်းရေရှည်မှကြတော့တို့သူတော်စင်များအဲ့ဒါတွေကအကျိုးရှိရလားမရှိဘူးအဲ့ဒါကြောင့်လောကမှာနေတဲ့ခိုက်တံတို့သူတော်စင်တို့မှာမိကောင်းဆွေကောင်းလေးတွေရှိဖို့လိုသလားမလိုဘူးလားအဲမိကောင်းဆွေကောင်းနဲ့ရှင်ပြီးတော့လမ်းလျှောက်နေကြတဲ့ပုဂ္ဂိုလ်တွေကိုအားကြကြည့်လိုက်သူတို့ဘဝကိုမြင်ကြည့်လိုက်ပေါ့သူတို့ဘဝမှာကျတော့သူ့ရဲ့ဝန်းကျင်မှာကြည့်ရင်မိကောင်းဆွေကောင်းနေနဲ့သူ့ကိုဝိုင်းဝန်းပြီးအားပေးနေကြတဲ့ပုဂ္ဂိုလ်တွေနဲ့အဲသာသာယာယာနဲ့စီစီကားကားနဲ့ဘဝကိုလျှောက်လမ်းပြီးတော့အောင်မြင်နေတာမတွေ့ရဘူးလားတွေ့ရအေးမိကောင်းဆွေကောင်းမို့ဖဲနဲ့ရုပ်မှရိုင်းဆိုင်တဲ့ပုဂ္ဂိုလ်မျိုးနဲ့အဲလူမိုက်များနဲ့ပေါင်းသင်းပြီးနေမိတဲ့ပုဂ္ဂိုလ်ကြောင့်တဖြည်းဖြည်းနဲ့သူပါရောပြီးတော့မကောင်းတဲ့ဘက်တွေမှာအကုန်ပါသွားတယ်။ဒါကလေးတောက်တဲ့စားတဲ့ဘက်ပါသွားတယ်။တောက်တဲ့စားတဲ့ပုဂ္ဂိုလ်နဲ့ပေါင်းလို့တောက်တဲ့စားတဲ့ဘက်ကိုရောက်သွားတယ်။ဒါကတလေလောင်းကစားလုပ်တဲ့လူနဲ့ပေါင်းလို့လောင်းကစားလုပ်တဲ့ဘက်ကိုပါသွားတယ်။ဒါကတလေကာမဂုဏ်လိုက်စားတဲ့ပုဂ္ဂိုလ်နဲ့ပေါင်းလို့ပွေတဲ့ရှုပ်တဲ့လိုက်ဘက်ကိုရောက်သွားတယ်။ဒါမျိုးတွေမရှိဘူးလား။အဲဒါကြောင့်လူမိုက်နဲ့ပေါင်းနေရတဲ့ပုဂ္ဂိုလ်နဲ့နော်ဒီဘက်ကသူတော်ကောင်းပညာရှိနဲ့ပေါင်းရတာကွာသလားမကွာဘူးလား။ကွာတယ်။အဲ့ဒါကြောင့်မို့မိကောင်းဆွေကောင်းရှိတဲ့ပုဂ္ဂိုလ်ကဘဝမှာကြီးပွားမှုတိုးတက်မှုပို့ပြီးတော့မြန်မြန်ရတယ်ပေါ့အဲ့ဒါကြောင့်တို့သူတော်စင်များဒီလိုပုဂ္ဂိုလ်တွေကိုလည်းဘဝတက္ကသိုလ်ထဲမှာတက်ရင်နဲ့မတွေ့ရဘူးလားတွေ့ရတယ်တဲ့ဩဒီပုဂ္ဂိုလ်ကတော့မိကောင်းဆွေကောင်းမရှိတဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်ကတော့မိကောင်းဆွေကောင်းရှိတဲ့ပုဂ္ဂိုလ်အင်းရှိတဲ့ပုဂ္ဂိုလ်မှာကြီးလိုက်ရင်ဘဝတွေตายရတယ်ငါလည်းပဲမိကောင်းဆွေကောင်းနေနဲ့ပေါင်းသိမ့်ပြီးတော့ဘဝမှာနေမယ်လို့ကိုယ့်ကိုယ်ကိုနားလည်ပြီးတော့ကြည်ပွားခြင်းတွတ်တက်ခြင်းဘာရှိရမယ်မိကောင်းဆွေကောင်းရှိရကဲအဲ့ဒါပေါင်းရင်3မျိုးရသွားဘယ်နှမျိုး3မျိုးပါ
Bhikkhan Sonjayame, Chojo Dada Bhyoame, Megong Sui Gong Shia. Okay, now the Kuga, the zone tapiro, Lokarema, Jilai O, now the zone Ajaro. Ludarine, Ludine Badabi, Dandu Ta Sassane Bogone, Abo Zigani Sassanet, Panasone, Naso. Dodurozemia, Dandu Ta Sassane Bogori, Lemishula, Shir. Tapaga Abo Ziga, Jira Niduri Lemishula, Shir. အဲ့ဒီနေရောက်ရဲ့စကားပြောတာနေနားထောင်လိုက်ရင်တခြားစီဖြစ်သွားလေအေးဒန်းလူတာဆက်ဆံတဲ့ပုဂ္ဂိုလ်ကဒုသူရောဇင်မြတ်တွေ့ရမြင်ရရင်ဆင်းရဲလေဒီတိုင်းပဲချမ်းသာလေဒီတိုင်းပဲရာဟုအနာရှိလေဒီတိုင်းပဲရာဟုအနာမရှိသူလေဒီတိုင်းပဲပညာတတ်သူကိုလေဒီတိုင်းပဲပညာမဲ့သူကိုလေဒီတိုင်းပဲဒုသူရောဇင်မြတ်ဒန်းလူထားပြီးတော့အဲဆက်ဆံရတာတွေမတွေ့ရဘူးလားတွေ့ရအဲဒီဘက်ကဒုသူရောဇင်မြတ
ကျေးဇူးတင်ပါတယ်ဗျာအကုန်လုံးအပေါ်စည်းကားကြီးတယ်ပြောလိုက်ရင်အထက်စည်းကားကြီးတယ်အောက်ကိုဆင်းလာတယ်မရှိတော့ဒါမျိုးတွေမတွေ့ရဘူးလားအဲ့ဒီပုဂ္ဂိုလ်နှစ်ယောက်ကိုကြည့်ရင်တာမန်ကြည့်ရင်တော့အထက်စည်းကပြောနေတဲ့ပုဂ္ဂိုလ်ကဒါဒီကောင်တော့သွားထီလို့မရဘူးဒီကောင်မှတော့သွားထီလို့မရဘူးဘယ်လိုအပြောကောင်းတာဘယ်လိုကိုချတာနဲ့ထင်ရပေမဲ့ရေရှည်မှလူချစ်လူခင်သူနိုင်ရဲ့လားမတူ
တဲ့သူနာမှာရှိတယ်ပညာမဲ့တဲ့သူတွေလည်းသူနာမှာမရှိဘူးလားအပေါ်မှာမြင့်တဲ့သူကလည်းသူ့ကိုချစ်ကြခင်ကြတဲ့နေတဲ့သူကလည်းသူ့ကိုချစ်ကြခင်ကြသူနာမှာကြတော့အကုန်လုံးပတ်ပတ်လဲဝိုင်းဝိုင်းကိုလဲပြီးဖြစ်နေပြီးတော့တစ်ဖက်ကအထက်စည်းကားကြီးတဲ့ပြောတဲ့ပုဂ္ဂိုလ်ကြတော့တို့သူတော်စင်များသူ့ရှေ့မှာတော့ပြောမကောင်းလို့ဖြစ်ကောင်းဖြစ်လိမ့်မယ်သူ့ကိုယ်ရရောက်တာနဲ့တန်းပြီးတော့ပြောကြဆိုကြအပြောပေါက်ကဘလို့ဆိုးတာဘယ်လိုလုပ်တာနော်ပေါင်းညင်စရာကိုမရှိဘူးခေါ်ခြင်းစရာကိုမရှိဘူးအဲ့ဒါမျိုးတွေပြောကြတာမရှိဘူးလားရှိအဲ့ဒါကြောင့်မို့လောကမှာကြီးပွားတုတ်တက်မှုကိုဒီပုဂ္ဂိုလ်နှစ်ယောက်ကိုရှင်ကြည့်ရင်တို့သူတော်စင်များဘဇုကိုအတုခိုးရတန်းတူထားဆက်ဆံပြီးတော့ဘဝကိုယုံကံလှုပ်ရှားနေတဲ့ပုဂ္ဂိုလ်ကိုဘဝတက္ကသိုလ်ကြီးတဲ့တက်ရင်နဲ့မြင်ပြီးတော့အတုခိုးပြီးတော့ကိုယ်စိတ်လေးတွေပြင်သင့်တာလေးတွေပြင်ဖို့မလိုဘူးလားလိုတယ်အဲ့ဒါမျိုးဘဝဆိုတာသူရောကိုရောလျှောက်လန်းရတာဥစဉ်တို့လည်းပုထုဇဉ်မမားတာမရှိတို့သူတော်စင်တို့လည်းပုထုဇဉ်မမားတာရှိရလားအဲသူရောကိုရောအမားလည်းရှိတယ်အမှန်လည်းရှိပြောကြည့်ပါဦးအမားလည်းရှိတယ်အမှန်လည်းရှိဒါပေမဲ့အမားတွေကြီးတဲ့ဆက်မားနေရင်တော့မကောင်းတော့ဘူးဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်မို့တတ်နိုင်သမျှအမားတွေကိုရှောင်ရှားပြီးအမှန်လန်းဖြစ်တဲ့တရားလေးပါလက်ကင်ထားပြီးတို့သူတော်စင်တို့ကြင့်သုံးကြဖို့မလိုဘူးလားလိုတယ်တရားလေးပါကပေးကမ်းစွန့်ကြဲရမယ်ချိုချိုသာသာပြောဆိုရမယ်မိကောင်းဆွေကောင်းရှိရမယ်တန်းတူထားဆက်ဆံရလူပုဂ္ဂိုလ်နဲ့ကြီးလိုက်ရင်တော့အတုခိုးလိုက်ရမှာကပေးကမ်းစွန့်ကြဲသူကိုအတုခိုးပြီးလိုက်ချိုချိုသာသာပြောတဲ့သူကိုအတုခိုးပြီးတော့လိုက်ရမယ်မိကောင်းဆွေကောင်းနဲ့ပေါင်းသင်းသူတွေကိုအတုခိုးပြီးတော့လိုက်ရမယ်နောက်တစ်ခုကတန်းတူထားပြီးတော့ဆက်ဆံတတ်တဲ့ပုံကိုယ်တွေကိုတို့သူတော်စင်များအတုခိုးပြီးတော့ကိုယ့်ရဲ့ဘဝကိုလည်းသူ့ဘဝလိုအောင်မြင်လာအောင်တို့သူတော်စင်တို့ကြိုးစားကြဖို့မလိုဘူးလားလိုတယ်အဲ့ဒါကြောင့်အလူရှင်များနဲ့တကွာအလုံးတော်သူတော်စင်တို့သည်မိမိကိုယ်တိုင်ကလည်းပဲတန်မိုးရှိတဲ့လူဘဝကိုရနေတဲ့အခိုက်အတန့်တန်မိုးမဖြစ်နိုင်တဲ့ဗုဒ္ဓသာသနာတော်မြတ်ကြီးနဲ့လည်းတွေ့နေကြုံနေစုံနေတဲ့အခိုက်အတန့်မှာပေးကမ်းစွန့်ကြဲခြင်းချိုချိုသာသာပြောဆိုခြင်းမိကောင်းဆွေကောင်းနဲ့ပေါင်းသင်းခြင်းတန်းတူတာဆက်ဆံခြင်းဆိုတဲ့ဒီတရားလေးပါလက်ကင်ထားပြီးဘဝကိုအောင်မြင်အောင်ရှောက်လန်းနိုင်တဲ့သူတော်ကောင်းများဖြစ်ကြပါစေကုန်သတ္တည်ကဲရည်စက်ခွက်လေးတွေကင်ထားပြီးတော့ရည်စက်ချကြအောင်အားလုံးမလိုက်ဆိုလေအရှင်ဖေယတပည့်တော်တပည့်တော်မတို့သည်ကံကို၎င်းကံဤအကျိုးကို၎င်းဖေယတရားတန်ခါအားဖြင့်သုံးပါးမွန်စွာယရဏာကို၎င်းယုံကြည်ပါကုန်သည်ဖြစ်၍ရှေးဝူးစွာတရဏကိုသုံးပါးနှင့်တကဝငါးပါးသောသီလတော်မြတ်ကိုကျင့်သုံးခံယူ
Saudi Jabago E. Ashim Yapia. Toma Daba. Damada Ra. Wazu Jounai Nai. Trindo no Mujado. Sacha Sadin. Tangaro. Ashim Yadua. Mumyala Swado. Swanke Bwe. Bozin Yada. Apshabya Dugu. Tarabya Tan. Tangago Mu. Shiman Yue. Luramba E. Sakaba E. Ashim Yapya. E. Do Buya. Nyabo Nyaja. Chamya Eji. Bime Midi. Swebi Tocha. Lama Gaupe. Yau Ya Balu. Totu Bawa. Jinle Yale. Doka Bida. Yaman Abba. Magaung Hudamya. Madwe Yave. Tava Isa. Mingalago. Juega Darai. Yazido. Yenne Yaku. You build them ya. Nyabagago. Miba Saya. Mutahane. Koma Sangja. Kozaunaka. Ayin Sayue. Shidamia Lonzo. Bondon Zadi. Chipchit them ya. Alo, jaja damia, amia, amia, yura. Da, du, da. Alo, jaja damia, amia, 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 yura, muja, bagong lo, da, du, da. ကဲဤကဲ့သို့ပြုရတဲ့ကုသိုလ်ကံစေရနာတို့ကြောင့်လူချင်းမိသားစုများနဲ့တကားအလုံးတော်သူတော်စင်တို့သည်မိမိတို့ဘဝလံခရီးရှောက်လန်းတဲ့နေရာမှာကိုယ်စိတ်နှစ်ဖြာကျဉ်းညံ့မှာချမ်းညံ့တာသာအနည်းငယ်ငယ်အောင်းအောင်းမြင်းမြင်းနဲ့ရှောက်လန်းနိုင်ကြဂုံပြည့်၍မိမိရဲ့အကျိုးသူတော်ဘာရဲ့အကျိုးအမျိုးဘာသာဒါသနာအတွက်ဆောင်ရွက်နိုင်ကြတဲ့တကယ့်သူတော်ကောင်းသူမြတ်လောင်းတို့ဖြစ်ကြပါစေ။